င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ပါခင်ဗျာဝင်းနေဓမ္မတိလက်ဆောင်ခန္ဓာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လာ30ရည်နှစ်မှာကြာရောက်တဲ့မွနိရှင်များကတော့ပြင်းဥရွယ်မျိုးမှဆံမြင့်အောင်တောင်ကူမျိုးမှမောင်မောင်သွင်းနတ်မတူမှတင်ဝင်ကလေးဝတချောင်းမိသွေးမိုင်းမှခိုင်ခိုင်ဒီသားမျိုးမှမောင်ဝင်းကိုလက်ပုတ်တာမှပတ်ထွက်ဝင်သိန်းလိုက်ကော်မဖီလစ်မိုင်းစောဟင်္ဒရာမဦးမြင့်လိုက်ခင်းဦးမျိုးမခိုင်နေစင်တဲ့မန္တလေးမြောက်ပြင်မဝေးကြီးမန္တလေးဆယ်ဝင်စတာဘီယာဆိုင်မဖီလိုမီနာဒေါ်မမော်လွင်မန္တလေးကွန်နိုင်မဖရန်စစ်မောင်အောင်သူရင်ခန်းတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့ဂျွန်လာ30ရည်နှစ်မှာမွေးနေ့ချက်ရောက်တဲ့အမရပူဒါမမတ်ဖာရီဒါရဲ့မွေးနေ့အတွက်ဆိုပြီးတော့ပြင်ဦးတွင်မြို့မှာအမဖြစ်သူဒေါ်စီစီလျာကနီကျမ်းမာပျော်ရွှင်ပါသည်ညီမလေးရေဆိုပြီးတော့မွေးနေ့နှုတ်ခွန်းဆက်တောင်းဆိုထားပါတယ်ဒီကနေ့ဂျွန်လာ30ရည်နှစ်မှာချက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့အဖဖခင်သခင်ရဲ့ကောင်းကြီးကျေးဇူးတော်များစားတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေဆုမုံကောင်တောင်းပေရင်ဒေသန်ရှင်ရတနာဦးတည်ဆိုထားတဲ့တမကျန်းစာဆိုတဲ့ဓမ္မသခြင်းကိုတင်ဆက်ပေးလိုက်ပါတယ်
သမန်ကာလအတွင်း73ရေမြောက်တနင်္ဂနွေနေ့ရှမာကုဧဝံဂေလိကျမ်းအခန်းကြီး5အခန်းငယ်27မှ53တိုင်းယေရှုသည်တဖက်ကမ်းသို့လှေဖြင့်တဖန်ကူးတော်မူသောအခါများစွာသောလူစုဝေးတို့သည်အထံတော်သို့ဆူယုံလာကြ၏ကိုတော်သည်ပင်လယ်ကမ်းနား၌ရှိတော်မူ၏ထိုအချိန်တွင်ဂျဲရုအမည်ရှိသောတရားစီရမှုသည်အထံတော်သို့ရောက်လာ၏သူသည်ကိုတော်ကိုမြင်သောအခါခြေတော်ရင့်၌ပြဝဲလျက်အကျွန်ုပ်ဤသမီးငယ်သည်တေလူနီပါဖြစ်နေပါသည်ကိုတော်ကြွလာတော်မူ၍သူမအပေါ်၌လက်တော်ကိုတင်တော်မူလျင်သူမသည်ရမလာ၍အသက်ရှင်ပါလိမ့်မည်ဟုသနာခံတောင်းလျှောက်လေ၏ထိုအခါကိုတော်သည်သူနှင့်သူလိုက်သွားတော်မူ၏များစွာသောလူစုဝေးတို့သည်လည်းကိုတော်၏နောက်တော်သို့လိုက်လာကြသဖြင့်ကိုယ်တော်၏အနီးအနားတွင်ပြည့်ကျက်လျက်တိုးဝေ့နေကြ၏ထိုအရ၌12နှစ်ပတ်လို့သွေးတော်နာဆွက်ကပ်နေသောအမျိုးသမီးတူရှိ၏သူမသည်မြားစွာသောဈေးဆရာတို့၏ကုသခြင်းကိုခံယူခဲ့ပြီးမိမိ၌ရှိသမျှသောပျက်စီးဥစ္စာများဆုံးရှုံးသွားတော်လဲသက်တာရာမရသည့်အပြင်ဝေဒနာသည်ပို၍ဆိုးအားလာခဲ့၏သူမသည်ယေရှု၏အကြောင်းကိုကြားသိခဲ့ရပြီးကိုယ်တော်၏နောက်တော်မှလူအစုဝေးတဲ့သို့ဝင်၍ကိုယ်တော်၏ဝိယုံတော်ကိုတွေ့ထီလေ၏အကြောင်းမူကားသူမကငါသည်ကိုယ်တော်၏ဝိယုံတော်ကိုသာတွေ့ထီရပါလျင်ယောဂါပျောက်ကင်းလိမ့်မည်ဟုမိမိစိတ်ထဲတွင်တွေးမိသောကြောင့်ဖြစ်၏ထိုကနခြင်းတွင်ပင်သူမ၏သွေးတော်နာသည်ရက်ဆိုင်သွား၍သူမ၏ခန္ဓာကိုယ်ပေါ်၌ယောဂါပျောက်ကင်းသွားသည်ကိုခံစားရလေ၏ထိုအခါယေရှုသည်မိမိဓမ္မတကိုးထွက်သွားသည်ကိုသိတော်မူ၍လူအစုဝေးတို့ဘက်သို့ဆက်ချင်းလှဲ့တော်မူပြီးမှငါ၏ဝိယုံတော်ကိုမိသူတို့ထိတ်သည်ဟုမိတော်မူ၏ကိုတော်၏တပည့်တော်တို့ကလည်းလူအစုဝေးသည်ကိုတော်အားဝိုင်းရန်တိုးဝှေ့နေသည်ကိုသိလျက်နှင့်ငါကိုမိသူတို့ထိတ်သည်ဟုမိတော်မူသလိုဟုလျှောက်ထားကြ၏သို့သောကိုတော်သည်မိမိကိုမိသူတို့ထိတ်ခဲ့ကြောင်းကိုသိရန်ပပက်လေသို့လှဲ့ကြည့်တော်မူ၏ထိုအခါအမျိုးသမီးမူကားမိမိ၌ဖြစ်ပျက်သမျှကိုကြည်သောကြောင့်ကြောက်ရွံ့တုန်လှုပ်စွာချင့်ကပ်၍ခြေတော်ရင်းတွင်ဝှက်ပြလျက်ဖြစ်ရမှန်ကိုအကုန်စင်လျှောက်ထားလေ၏ထိုအခါကိုတော်ကလည်းသမီးသင်၏ယုံကြည်ခြင်းသည်သင်ကိုကျမ်းမာစေပြီးငြိမ်သက်ခြင်းဖြင့်သွားလောသင်၏အနာရောဂါပျောက်ကင်းစေဟုသူမအားမိန်တော်မူ၏ဤတကားယေရှုခရစ်သခင်၏မြတ်တော်ဧဝံဂေလိတရားတော်ပေသည်ခစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့တာမန်ကာလ73ကြိမ်မြောက်ကျွန်ုံးနေနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာလကုအခန်းကြီး5အခန်းငယ်27မှ43အထိဖြစ်ပါတယ်။ဒီနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာမှာတရားစရမှုဂျာယူးရဲ့နှိမ့်နှိမ့်ချာချာနဲ့ယုံကြည်ပြီးဆုတောင်းတဲ့အကြောင်းသိရပါတယ်။များသောအားဖြင့်လူတွေရွေးချယ်ခန့်အပ်ခြင်းခံရတဲ့တရားစရမှုတွေကဖာရီဇေယုတွေနဲ့အနီးကဆက်ဆံရေးကောင်းမွန်ကြတဲ့သူတွေဖြစ်တယ်။တရားစရမှုတွေကိုဖာရီဇေယုတွေကသခင်ယေရှုကိုအားမပေးဘူးမထောက်ခံဘူးညွှန်ကြားထားလို့ရှိပါတယ်။ဒါပေမဲ့ဒီတရားစရမှုဂျာယီယုကတော့သခင်ယေရှုရှေ့မှာပြဝေးပြီးသူ့ရဲ့သမီးလေးသေလူမျောပါဖြစ်နေတာကိုအများဆုံးပျောက်ကင်းချမ်းသာရာရစေဖို့တောင်းလျှောက်ခဲ့ပါတယ်။တခေစုကလည်းသူဆူတောင်းချက်အတိုင်းအင်းကိုလိုက်ပြီးကုသပျောက်ကင်းစေဖို့လိုက်ပါသွားပါတယ်။
အဲ့ဒီလိုသွားကြစဉ်လမ်းမှာတွေးတောနာဆွဲတဲ့အမျိုးသမီးကတခေစုရဲ့တည်င်းကိုလဲကြားရောလူအုပ်ထဲကနေတခေစုရဲ့ဝေယုံတော်ကိုလူတွေမသိအောင်တို့ထိလိုက်ပါတယ်သူမကတခြားယောဂသည်တွေလူတပိတော်မကိုကုသပေးပါတပိတော်မဒီလိုဒီလိုယောဂဖြစ်နေပါတယ်လို့သူယောဂကိုပြောပြရမှလဲရှက်တယ်နောက်တစ်ခုပိုးဆိုးတာကသူတို့ခေတ်ကဝိနည်းအရာတွေးတောနာဆွဲတဲ့အမျိုးသမီးကိုထိတဲ့လူကလည်းအဲ့ဒီအမျိုးသမီးအတိုင်းပဲမတန်ရှင်းမစင်ကြဲတော့ဘူးလို့အယူအဆရှိထားကြပါတယ်ဒါကြောင့်သူကလည်းတခေစုကိုထိရင်တခေစုကိုပါမတန်ရှင်းတော့မှစိုးရင်တယ်ဒါဓမ္မဟောင်းလက်ထက်ကာလကလေးကအဲ့ဒီလိုတွင်တင်ထားတာပါဝိပုယကျမ်းအခန်းကြီး15အခန်းငယ်25မှာဖတ်ကြည့်လိုက်ရင်ဥဒုမတန်ရှင်းရာကာလလွန်မှတွေးတော်နာမပြောက်လျင်အနာမပြောက်မီတိုင်အောင်ဥဒုမစင်ကြဲတကဲ့သို့မစင်ကြဲဖြစ်၏အနာမပြောက်မီတိုင်အောင်သူ၏အိယာသည်ဥဒုမစင်ကြဲသောအိယာကဲ့သို့၎င်းထိုင်ရာသည်လည်းထိုကဲ့သို့၎င်းမစင်ကြဲဖြစ်၏ထိုရာတို့ကိုထိမိတော်သူသည်လည်းမစင်ကြဲဖြစ်၏လို့ရေးထားပါတယ်။သခင်ယေရှုကိုမထီပဲသခင်ယေရှုရဲ့ဝိယုံတော်ကိုသာငါတို့ထိရရင်တော့ယောဂါပြောက်ကင်းမှာပဲလို့ तू ယုံကြည်တယ်။ဒါကြောင့် तू ယုံကြည်တဲ့အတိုင်း तू လုပ်တယ်။အခုလက်တွေ့ကုသခြင်းခံစားလိုက်ရပါပြီ။တခါတလေကျွန်တော်တို့လည်းကိုဖြစ်တဲ့အခက်ခဲကဖျားနဲ့မဖြစ်ဘူးနတ်နဲ့မှဖြစ်မှာဖျားနဲ့မဆိုင်ဘူးလို့ထင်နေရင်မှားပါလိမ့်မယ်ဖျားသခင်ကတော့ဘယ်လိုအခြေအနေဆိုးဆိုးကူညီဖို့အစဉ်သင့်ပါပဲအဲ့လိုလာထီလို့သူ့ထံမှတကိုးထွက်သွားတာကိုသိလိုက်ရတဲ့သခင်ယေရှုကငါ့ကိုတို့ထီတာဘယ်သူလဲလို့မေးလိုက်ပါတယ်တပည့်တော်ကြီးတွေကလည်းဒီလောက်လူအုပ်ကတူးခွေနေတာသိရတာနဲ့ငါ့ကိုဘယ်သူထိတာလဲလို့မေးနေရသေးသလားလို့ထင်းနေကြမှာပဲဟုတ်ပါတယ်ဒီအချိန်ခါမှာသခင်ယေရှုကိုထိတဲ့လူတွေကအများကြီးပါဒါပေမဲ့ယုံကြည်ခြင်းနဲ့ထိတဲ့လူကတယောက်တည်းပါဒါကိုသခင်ယေရှုကစိတ်ဆိုးလို့မေးနေတာမဟုတ်ဘူးမသိလို့မေးနေတာလည်းမဟုတ်ဘူးယုံကြည်ခြင်းကြီးတဲ့ဒီအမျိုးသမီးကိုလူတွေရှေ့မှာပွဲထုတ်ခြင်းလို့ပါယုံကြည်ဖို့အရေးကြီးကြောင်းကိုသင်ပေးခြင်းလို့ပါဒါကြောင့်သခင်ယေရှုမိန့်တော်မူလိုက်တာကသင်ဤယုံကြည်ခြင်းသည်သင်ကိုကယ်တင်လေပြီတဲ့ကျွန်တော်တို့ယုံကြည်တဲ့ယုံကြည်ခြင်းကကျွန်တော်တို့နေဘုံထိုင်ဘုံကိုပြောင်းလဲသွားစေတယ်စိတ်ကောင်းနှလုံးကောင်းရှိလာစေတယ်အဲ့ဒီလိုနီးနဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကကျွန်တော်တို့ကိုပျက်စီးခြင်းမှကယ်လိုက်တာပါပဲအမျိုးသမီးက तू ယုံကြည်တဲ့အတိုင်း तू လှုပ်လိုက်တာပါပဲလှုပ်ဆောင်ချက်မပါတဲ့ယုံကြည်ခြင်းကိုယုံကြည်ခြင်းလို့တောင်ခေါ်လို့မရတော့ပါဘူးအဲ့ဒါယုံကြည်ခြင်းမဟုတ်တော့ဘူးအဲ့ဒီလိုလမ်းမှာဖြစ်ပျက်နေတော့တရားစရမှုရဲ့အိမ်ကလူလှုပ်ပြီးပြောခိုင်းလိုက်တာကခမရသမီးသေးပြီသခင်ယေရှုကိုဒုက္ခမရှာပါနဲ့တော့တဲ့တရားစရမှုလဲဘာဆက်လုပ်ရမှန်းမသိစိတ်ရှုပ်နေပါတော့တယ်သခင်ယေရှုအတွက်တော့အလားကောင်းပြီမဲ့အခါနှောင်းသွားပြီလမ်းမှာကြားနေလို့အခုတော့သမီးလေးအသက်မမီတော့ဘူးဆိုတာမျိုးမရှိပါဘူးဖခင်လိုရှိရင်ဘာမဆိုဖြစ်နိုင်တယ်အချိန်ကဖခင်အတွက်တော့အသေးအမွှားပါပဲဒါကြောင့်ကျွန်တော်တို့လည်းအချိန်နောက်ကြမှာအခုမှတီးလိုက်ရလို့အခုမှဆူတောင်းရတာကိုမဖြစ်နိုင်တော့ပါဘူးလို့လက်လျှော့အရှုံးမပေးရပါဘူးဒါကြောင့်သခင်ယေရှုမိန့်တော်မူလိုက်တာကမစိုးရိမ်နဲ့ယုံကြည်ခြင်းသာရှိလို့တဲ့ကျွန်တော်တို့အခက်ခဲကြုံတိုင်းမှာအခုမိန့်တော်မူတဲ့သခင်ယေရှုရဲ့နှုတ်တော်ထွက်စကားကိုသတိရပါမစိုးရိမ်နဲ့ယုံကြည်ခြင်းသာရှိလို့တရားစရမှုလဲစိတ်ပြည့်နေရာကနေဖ
ဖျားသခင်ရဲ့နှုတ်တော်ထွက်စကားကြောင့်မျော်လင့်လာပါတယ်။နာရီဖြစ်နေတဲ့တရားစရမှုအိမ်မှာလူတွေကအော်ခိတ်ငိုကြွေးနေတာကိုသခင်ယေရှုကဘာလို့ငိုနေကြတာလဲ။ကလေးမကသေးနေတာမဟုတ်ဘူး။အိပ်ပျော်နေတာလို့မိန့်တော်မူလိုက်ပါတယ်။သခင်ယေရှုရဲ့စိတ်ထဲမှာအမြဲတမ်းမျော်လင့်တယ်။ဒါကြောင့်သင်ပြတနာတွေကိုသခင်ယေရှုမြင်တယ်လို့မြင်တွေ့ပါမျော်လင့်ပါဘယ်တော့မှစိတ်မပြတ်ပါနဲ့တကယ်တမ်းသေးနေတာကိုအိပ်ပျော်နေတာပါလို့ပြောတာကိုလူတွေကရည်ကြတယ်ယခုခေတ်လောကမှာဖျားသခင်ရဲ့နှုတ်တော်ထွက်စကားကိုလူတွေကရည်ခြင်းနေကြတယ်ယခုခေတ်ပြန်ပြီးဆွဲလူရဲ့လူသက်နေတာကိုကျွန်တော်တို့ကမင်းတို့ဒီလိုအပြစ်တွေလုပ်ရင်မင်းတို့သေတဲ့အခါထာဝရငရဲထံခံရလိမ့်မယ်လို့ပြောရင်သူတို့ကရည်ကြပါလိမ့်မယ်ရန်သူကိုချစ်လောအကျိန်89လီခွင့်လွတ်ပါလို့ပြောရင်သူတို့ကရည်ကြပါလိမ့်မယ်မယုံရင်ပြောကြည့်ပါလားဒါကြောင့်သူတို့ကဘယ်လောက်ပဲပြောင်းလှောင်တယောနေပါစေတခေစုကတော့ဒီကလေးမကိုသေးရာမှပြန်ရှင်ပေးလိုက်ပါれ။ဖះဆိုတာအသက်ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာယုံပြီလား။အဲ့ဒီဖះကတင့်ကိုလေထာဝရအသက်ပေးမယ်လို့ဂရိတော်ထားတာကိုတင်မျော်လင့်ရဲ့လား။ဒါမှမဟုတ်လောကရဲ့ပြဿနာအခက်ခဲတွေကြားမှာတင်စိတ်ပြတ်နေပြီလားဆိုတာကိုကိုကိုစမ်းစစ်ကြည့်ပါ။နာစင်သူအလုံးအပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ
ာနေသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာညီချင်းဤအရှင်ဖြစ်တော်မူသောဩတာဝရမြတ်စွာဘုရားသခင်တပည့်တော်ဤအမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤအတွက်တိုက်ပွဲဝင်ရင်ကျွေလွတ်တွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရည်ရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရူးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကြုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီးနှီးမဖြစ်စေပဲတနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြာအာမင်My
မင်္ဂလာပါရှင်ဗီဒီယိုဗီဒီယိုအရှာအာရှသမတ်ရတံလွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။